တဲ့ရှင်စောင်းဦးလိုင်ရဲ့နှလုံးသားတွေလှူမဲ့ညာလို့အမည်ပေးထားတဲ့တကူတော်ဖျော်ဖြေပွဲကိုဖေဖော်ဝါရီလ18ရက်နေ့ကရန်ကုန်မြို့မြို့မကျောင်းလမ်းမှာရှိတဲ့အမျိုးသားစည်ယုံမှာပြုလုပ်ခဲ့ပါတယ်။ Plus Driven ကဥဆောင်တိခတ်ပေးခဲ့တဲ့ဒီပွဲမှာတည်တန်ရှင်စောင်းဦးလိုင်နဲ့အတူအမှုပညာရှင်မောင်နှမတွေကလည်းကူညီအားဖြည့်တည်ဆူပေးခဲ့ကြပါတယ်။နိုင်ကူညီမှုအသင်အဖွဲ့ဝင်တအုပ်ဖြစ်တဲ့ဒေသရှင်စောင်းဦးလိုင်ကဒီဖြောပြေပွဲကရရှိတဲ့အမှုပညာကြီးတွေကိုလူမှုရေးလုပ်ငန်းတွေမှာအသုံးပြုသွားမယ်လို့လည်းအခုလိုပြောပြခဲ့ပါတယ်။ရပါတယ်အကျိုးမြတ်တွေအားလုံးကိုတော့လူမှုရေးတမားတွေကိုလှူဒန်းသွားတာအကောင်းဆုံးဖြစ်မယ်လို့ကျွန်တော်စိတ်ကူးလေးပေါ်ပါတယ်။နှလုံးသားတွေလှူမဲ့ညာဆိုပြီးခေါင်းစဉ်လေးပေးပြီးတော့ကျွန်တော်ရှင်ထဲကဖြစ်တဲ့တချင်းလေးတွေကိုထုံလွင်ွင့်ရောင်းချတိခတ်ပြီးဆိုဖြေပျော်ပြီးတော့ဖြောပြေပြီးတော့ဒီမွေးလုံငန်းထဲမှာအသုံးပြုနိုင်အောင်ပြန်လည်လှူဒန်းပါမှာဖြစ်ပါတယ်။အဲ့ဒီ idea လေးရခဲ့တာပါ။ဒီပွဲမှာ88မျိုးဆက်ကျောင်းသားခေါင်းဆောင်တွေကိုလာရောက်ကြည့်ရှုဖို့ဖိတ်ကြားထားခဲ့ပေမဲ့တက်ဆိုင်ရာအာဏာပိုင်တွေကသူတို့လာရင်ပွဲချင်းပါဝင်ပိတ်မယ်ဆိုတာကြောင့်နားလည်မှုနဲ့ပွဲကိုလာရောက်ခြင်းမရှိခဲ့ဘူးလို့လည်းသိရပါတယ်။ဒီအမြင်မတူညီမှုလေးတွေပေါ့။ပြင်ဆောင်မှုလေးတွေကျွန်တော်တို့ရဲ့ကြားထဲမှာကျွန်တော်လှုပ်ချင်တာလူမှုရေးပါ။ဒါပေမဲ့ဒီပေါ်ကိုစိုးရင်ကြောင်းကြမှုတွေရှိနေတဲ့အတွက်ကျွန်တော်လူမွေးတုတ်ဖို့ကိုင်ဘက်တီကျွန်တော်လေးစားတဲ့ဒီကျောင်းသားတချို့ကျောင်းသားခေါင်းဆောင်တချို့ကြီးလူမွေးလက်ခံတဲ့ပွဲလေးကိုလည်းနောက်နောက်ကြာမှာပဲတစ်ချိန်ပြန်လဲချင်းပပြီးလက်ခံပေးဖို့ပေါ့လေအချိန်နည်းလေးဖြစ်ပေါ်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်ပြောသလိုပဲအားလုံးကညှိနှိုင်းဆောင်ရွက်နေရတာပေါ့လေဒါအပြင်နိုင်ကူညီမှုအသင်းဥက္ကဋ္ဌဦးကျော်သူနဲ့အသင်းသားတွေ88မျိုးဆက်ကျောင်းသူမန်နီလာသိန်းတို့လာရောက်ကြတဲ့အခါမှာလဲသူတို့ရဲ့ကားတွေကိုအထည်ပေးမဝင်တာတွေသူညီဝတ်စုံတွေနဲ့မဝင်ရဘူးဆိုပြီးတားမြစ်တာတွေစတဲ့နှောက်ယှက်မှုတွေကိုသက်ဆိုင်ရာတာဝန်ရှိသူတွေကပြုလုပ်ခဲ့တယ်လို့လည်းသိရှိရပါတယ်ခင်ဗျာ